ရှမတီဦးခန်းကြီးရှေ့အငယ်28ကနေ34ဒီကနေ့ဂျန်နာမဲကျန်းစာရဲမှာနှစ်စုစီချင်းခံနေရတဲ့လူနည်းဦးနဲ့တကေးစုနော်တင်ချိုင်းကူဂျာရဲမှာတကေးစုနဲ့သူတို့တွေ့ဆုံတဲ့စရဲကြောင့်ကိုကျွန်တော်ချက်တိရပါမှာဖြစ်ပါတယ်။ဟိုဒီဂျမ်းချက်တွေပြန်ပြီးတောက်ရှိမဲ့ဆိုရင်ပထမအချက်အနေနဲ့တွေ့ရမှာကထောက်ဆူလို့ရတာပါလေဆိုတော့နှစ်စုတွေကိုရတိုင်းကနော်သူတို့တွေအပါဝင်ခံကြလဲဆိုတော့တကေးစုဟာ ဘုရားရဲ့သားတော်ဖြစ်ပါတယ်ဆိုတာကိုတို့ရဲ့နှုတ်ကੰနဲ့ဝန်ခံတယ်ဆိုတဲ့အကြောင်းကိုပထမတစ်ချက်အနေနဲ့တွေ့ရတယ်။ဒုတိယတစ်ချက်အနေနဲ့တွေ့ရတာကလည်းဆိုတော့နှစ်ဆူရိကိုယ်တိုင်ကဒီဘုရားရှင်ထံမှာတောင်းပန်တယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ကျမ်းစာထဲမှာဆက်လက်ပြီးမှတောက်ဆူလို့ရတယ်။ကိုလို့ဒီကျွန်ုပ်တို့ကိုနှိမ့်ထောက်တော်မူရင်းဝဲ့အုပ်တဲ့သူဝင်ဘရားစီဟုတောင်းပန်ကြလိမ့် ပြည့်စင်တဲ့အရာကနှစ်စိုးတွေကဘလို့နဲ့မှဖရားနဲ့ရှင်လို့မရဘူးဆိုတဲ့အချက်ကိုကျွန်တော်စဉ်းစားထောက်ရှုလို့ရတယ်ဒါပါဘာကိုပြတာလဲဓမ္မနဲ့အာတမရှင်းလာတဲ့အချိန်မှာအာတမဟာဘလို့မှဓမ္မကိုမနိုင်ဘူးဆိုတဲ့အချက်ကတိတာတင်ရှာလွနေတယ်ကျွန်တော်အမောင်နဲ့အလင်းဘယ်ဟာပဲကြည်မဟေးစွင်အမောင်ကဘလို့မှအလင်းကိုမနိုင်ဘူးဆိုတဲ့အချက်ကကျွန်တော်တိတာတင်ရှာလွမှာတဆင်အမောင်ရဲ့စင်မြက်နော်အာတမရဲ့ ပြန်ရင်ဖြစ်တဲ့အခြေအာကဘာလဲဆိုနှစ်ဆအဲ့ဒီနှစ်ဆကဘယ်ရလာတာလဲကျွန်တော်ပထမအောင်ဆုံးထောက်ရှိကြည်မဟေးဆင်နှစ်နှစ်ဆဆိုတဲ့အရာဟာလည်းပဲပထမအောင်ဆုံးဖျားရှင်ဖန်ဆင်းထားတဲ့တရားဓမ္မတွေကနေပြီးမှဖြစ်ပေါ်လာတယ်လို့ကျွန်တော်တို့လက်ခံရမှာဖြစ်တယ်ကဘာဥစ္စာမှဖျားရှင်တွေကနေပြီးမှတရားဓမ္မတွေကိုဖန်ဆင်းခဲ့တယ်အဲ့ဒီတရားဓမ္မတွေထဲမှာဖျားကိုအစေခံပြီးမှပြုရှင်နေခြားတဲ့အဖို့ကြီးများယူပဲအဲ့ဒါမဲ့လို့ သူတို့ကြားလာတဲ့အချိန်မှာဘုရားကိုပုံကန်းလာကြတယ်။ဘုရားကိုအာတုပြီးမှဘုရားနဲ့ရှင်းပြန်လာကြတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်သူတို့တန်ဖိုးထားတဲ့အရာတွေလွဲလာတယ်။သူတို့တန်ဖိုးထားတဲ့အရာကဘုရားရှင်ရှိမောင်းမှာစေခံခြင်းဆိုတဲ့အရာမဟုတ်တော့ဘဲနဲ့ဘုရားရဲ့အာဏာကိုဝင်လူခြင်းနဲ့အရာကသူတို့ထားတဲ့တန်ဖိုးကလွဲမှားသွားတဲ့အကြောင်းမလို့သူတို့တည်းဟာထာဝရငရေဆိုတဲ့အရာတည်းမှပဲ။ အချင်းကိုယ်ဆုံးသွားခဲ့ခြင်းဖြစ်တဲ့လူတွေရဲ့အချင်းပတ်တယ်မှာမျောတဲ့နှပ်ဆိုးဘဝကိုရောက်ရှိကြခြင်းပဲဖြစ်တဲ့ဒါဟာသူတို့တန်ဖိုးထားတာချင်းလွဲမားတဲ့အတွကြောင့်ပဲဖြစ်ပါတယ်။အဒီကနေ့ကျွန်တော်တို့လူသားတွေလည်းပဲဒီလိုပဲတန်ဖိုးထားတာတွေလွဲချားတဲ့ဥမာကြည့်နေမဲ့ဆိုရင်ကျွန်တော်တို့လူနဲ့ဖြစ်စည်းဥစာရှင်းလာတဲ့အချိန်မှာကျွန်တော်တို့တွေကဖြစ်စည်းဥစာကိုတန်ဖိုးထားကြရတယ်။ဘာဖြစ်လို့လဲလူနဲ့ကားတစည်းနဲ့ဟေးစင်လူတွေကကားကိုပုံမဲ့ကြတယ်။လူတစ်ဦးနဲ့တိုက်တေကားရှင်တွင်ဘယ်ဟာလဲလဲမဲ့လေဆိုရင် လူကိုယ်ပဲလေးချတယ်မပြုလို့လဲသူတွေအုပ်ဆာကိုပို့ပြီးတန်ဖိုးထားတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။ဒီကြောင့်မို့ကိကျွန်တော်တို့တွေကဘုရားရှင်ရဲ့စိတ်ဓာတ်ကိုပြန်တည့်ူရမှာဖြစ်တယ်။ဘုရားရှင်ကသူ့ရဲ့ရှိပုံနဲ့အတူဖန်ဆင်းထားတဲ့လူတွေကိုတန်ဖိုးထားတယ်။ဒီနည်းအားဖြင့်သူ့ရဲ့အသေးအတာနဲ့ဝဲယူထားတဲ့လူတွေကိုတန်ဖိုးထားရတော့ဒီကြောင့်မို့လို့တယောက်ချင်းတယောက်ချင်းစီကိုဘုရားရှင်ကတော့ပြစ်ပြတ်ထားမှာမဟုတ်ပါဘူး။ဒီကြောင့်မို့လို့သူ့99%ကိုထားခဲ့ပြီးမှ ပြုတ်တဲ့ဒူးတကောင်ကိုသူရအောင်ရှာရဲဆိုရဲကဘယ်ဝိညာဉ်တလုံးမှအဆုံးရှုံး Gamma မဟုတ်ဘူးဆိုလားဖျားရှင်ရဲ့စိတ်ဓာတ်ကိုကျွန်တော်တို့ပေါ်နဲ့ထင်ရှားစွာသိမြင်နိုင်ပါတယ်။ဒါကြောင့်မလို့ကျွန်တွေ့ရလေတန်ဖိုးထားမလွဲပါနဲ့ပြည့်စုံဥစ္စာဆိုတာတခဏဘဲဖြစ်တယ်ကျွန်တော်တို့လူတွေကိုတန်ဖိုးထားတာကိုကြိုးစားတည်ရွားမှာဖြစ်တယ်လူချင်းချင်းချာမှာတန်ဖိုးထားတာတော့ ကျွန်တော်ကဥစ္စာတွေပေါ်မှာပဲတန်ဖိုးထားရချင်မှလို့တရားနဲ့တရားမိတာမှတိုင်းကြတော့မခေါ်မပြောနိုင်ကြတော့အာနာတွေပြိုင်လာတဲ့ဥစ္စာတွေပြိုင်လာတဲ့ယူပါတွေပြိုင်နေပညာတွေပြိုင်လာကြတယ်။ဒါကြောင့်မို့လူကိုလူလိုတန်ဖိုးထားတာကိုကျွန်တော်ကြိုးစားတည်ရှင်းသွားချစို့ဘာပဲလိုလဲဆိုတော့အဲ့ဒီလူရဲ့ဝိညာဉ်ဟာပြားရှည်ရွှေပုံနဲ့တူဖန်ဆင်းထားတဲ့ပုံကိုဖြစ်တဲ့အတွက်ကြောင့်မို့တစုံတယောက်ကိုထိ kait ကျွလွနာသူ့ရဲ့ပိုင်းရှင်ဖြစ်တဲ့ ဘုရားရှင်ကိုထိုက်ခိုက်ကျွလွန်တာပဲဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့လူရဲ့ဝိညာဉ်နဲ့ဘုရားရှင်ရဲ့ဝိညာဉ်ဟာတထပ်တည်းကြတာပဲဖြစ်ပါတော့တယ်။အတကြောင်မလို့ကျွန်တော်တို့ကလေးတန်ဖုထားမှမှစရအောင်ကျွန်တော်တို့ပြုပြင်ကြဆူကျွန်တော်တို့အချင်းချင်းကြမှလည်းတန်ဖုထားရအောင်အရာရာမှလည်းတန်ဖုထားရအောင်ဘုရားရှင်ကတူစိတ်နေစိတ်တတ်တွေဌာနေအောင်ကနေဆ ెల ဘီမှကြိုးစားတသွေနေတိုင်းတို့ကြပါစို့